ဝယ်သားတွေရှိတယ်ကလောစားတယ်ကျန်တဲ့အသီးနှံဘာထွက်လို့ဒီပါဒီမှာကျန်တဲ့အသီးနှံကတော့ပဲမျိုးစုံပေါ့လေဟုတ်အပဲမျိုးစုံထွက်တယ်နောက်ပြီးတော့ဟိုဟာထွက်မယ်စဘာကဘိုးကောင်းကြီးတောက်ဖြစ်နေတဲ့အတွက်ကြောင့်စဘာကရပ်ဖန်ရန်ကဝမ်းလာတော့မလုံလောက်ဘူးနေ့စဉ်နေ့တိုင်းလုံလောက်ခဲတယ်ဟင်းမိုးအင်မတန်ကောင်းလာခဲ့မယ်ဆိုလို့ရှိရင်တော့ပြန်လုံလောက်တယ်ဟင်းအခုကမိုးခေါင်နေတယ်ပေါ့အဲမိုးခေါင်နေမိုးခေါင်နေတဲ့အတွက်ဒီနေ့ကျွန်တော်တို့စိုက်လိုက်ရတဲ့စဘာတွေကဘာတွေဖြစ်လာတော့ဆိုတော့အစောပိုင်းမှာလည်းသမန်းကိုလိမ့်ပတ်လေအောင်ထုံရက်ချင်းလည်းမရသလိုဟုတ်ခါကြမ်းကြမ်းပေါ့ဒီရေလေးအမိမစုပ်ခင်ဟာလုံကြလုံကြထုံလိုက်မွေးလိုက်မပြူလိုက်နဲ့အားရပါကြမဟုတ်ဘူးတမန်ပြင်းလေးပေါ်တင်ဆိုင်တာအဲ့တော့မိုးကမရွာဘူးမိုးမရွာတဲ့ခါကျဒီစပားတွေကအခုလက်ရှိအနေသားဆိုရင်ဟိုဖြူပတ်ဖြူရော6တွေ့ပြီးတော့အနံမထွက်နိုင်တော့ဘူးမောင်းမမြင်ပေါ့အဲ့တော့စိုက်လိုက်တဲ့ခါကျတော့ကိုကစိုက်ထုတ်တဲ့အရင်ကြီးလည်းဆုံးတယ်ဝယ်ထဲတဲ့အရင်ကြီးလည်းဆုံးတာပဲနွားသာလောက်ကမရဘူးအဲ့အနေသားမျိုးတွေသွားဖြစ်တာတော့စောင်းနေရတော့ကြည့်ရတယ်ပြန်မလို့ကြက်တယ်စောင်းနေရကြက်တယ်အဲ့ဘလူတွေဖြည့်ရှင်းနေကြတော့တဏိတာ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 ကိုဖြည့်ရှင်းနေဆိုလို့ချင်းအခုလက်ရှိအနေသားကတော့ဟိုပါပေါ့လေဒွာထဲမှာလုပ်ငန်းဝင်ငါထူးထူးလေးတွေမျိုးအခုကျွန်တော်တို့အင်ဆိုလို့ရှိရင်လောက်အားနေလုပ်ငန်းကြီးလုပ်ငန်းကြီးတဲ့အခါကျတော့တစည်းကြားကိုလူဘယ်တော့တွင်းရမလဲဆို10ရောက်ဝင်းကျင်တော့တနည်း2005ဟိုငွေုပ်သီးစုကတော်သီးစုဒီကဏ္ဍလောက်ပဲရှိတယ်အဲ့ဒါကရွာထဲမှာလုပ်ငန်းမပေးနိုင်တဲ့အခါကျတော့ဘာဖြစ်လာတော့ဆိုတော့ယောက်ျားသားလေးတွေကကျွန်တော်တို့ရှမ်းပြည်တောင်ပိုင်းဟိုနန်းတို့တစ်ချက်အဲဟုတ်အဲ့လိုမျိုးလေးကတစ်ချက်နောက်ပြီးတော့ဒီထိုင်ရန်ဆိုတဲ့နေရာလေးကတစ်ချက်သူတို့မှာပညာနဲ့လက်သမားအခြေခံပညာပေါ့လေသင်တန်းရလို့တော့မဟုတ်ဘူးဆရာကောင်းเสียเตี่ยวดีอ่ะถั่วไล่တယ်သူ့နောက်ကနေไล่တယ်အကျွမ်းကြီးကြီးမဟုတ်တော့မှလောက်တက်ไก่တက်ဖြစ်သွားတယ်အဲ့လားမျိုးလေးတွေနဲ့တောင်ပေါ်တက်လောက်စားအမျိုးသမီးလေးတွေဆိုအခုဘယ်လောက်ဖြစ်မလို့ဆို15ရောက်တော့ကကျွန်တော်တို့ဒီဘန်းရင်ရှမ်းပြည်တောင်ကြီးတောင်ပဲဘန်းရင်မှာ15ရောက်တော့ကတနည်းဘယ်လောက်ရမလဲအပြတ်ယူမယ်လို့တော့လည်းပြောတယ်ဟိုစဘာသွားကြည့်ကြဒါလိုမျိုးလေးတွေထွက်ရတော့တာပဲရွာမှာမနေနိုင်တော့ဘူး။အဲဆို6ကတ်နဲ့လည်းလည်းတော့ကြည့်ရအောင်။ဟုတ်တယ်။ကြည့်ရုံနဲ့ကလေးတွေပဲကြံတော့တယ်။ဟုတ်တယ်ဟုတ်တယ်။ဟိုတက်ကြီးရောကြံမယ်ကလေးတွေကြံမယ်ခွာမဖြစ်တဲ့ဟိုတွင်းလေးတွေကြံမယ်ပေါ့လေ။ဒါမျိုးလေးတွေပါ။ဘယ်လိုပေါ့နဲ့ဘာမှပြင်မနေနဲ့ရအောင်။